1358ခုနှစ်နောင်တကူလာစာ9ရက်1999ခုနှစ်အေဘီလာ24ရက်နင်လာနေ့3နာရီခွဲချိန်မှာဘုန်းကြီးတို့တရားစသည်ဒီနေ့ဗာတရားဟောရမလဲဝိပန္လာသတရားတော်ဒီမှာပဲတရားကိုသူဟာနဲ့သူပိုင်းပြီးခေါ်ရမယ်58ခုနှစ်နှစ်ဟောင်းကုန်ပြီးတော့59ခုနှစ်နှစ်သစ်ရောက်တော့မယ်အချိန်ဖြစ်တဲ့အတွက်နှစ်သစ်မင်္ဂလာဆောင်ဖို့နဲ့စရမယ်မဆူနေအောင်နော်ဆိုပြနှစ်ဟောင်းကုန်ပြောင်းနှစ်သစ်ရောက်ထွန်းတောက်မင်္ဂလာရှိပါစေနှစ်သစ်မင်္ဂလာဒီချိန်ခါစိတ်မှညင်မဲကင်းပါစေအညင်မဲစိတ်ဆိုတာလောဘဒေါသမောဟဆိုတဲ့ကိလေသာစိတ်တွေပေါ့ဒီစိတ်တွေကင်းမစေမကောင်းတဲ့စိတ်တွေမှန်သမျှညင်မဲတဲ့ကိလေသာစိတ်တွေပဲတစ်နှစ်ပတ်လုံးစိတ်ဖြူဖုံးရွှင်ပြောင်းကြည်သာရှိပါစေစိတ်မဲတွေကင်းလို့စိတ်တွေဖြူပြီဆိုလို့ရှိရင်တော့ချမ်းသာပြီပေါ့မဟုတ်ဘူးလားနှစ်သစ်ချိန်ခါများတတာချမ်းသာကိုစိတ်မြဲပါစေကုသိုလ်ကျမ်းမာပညာစည်းဝါဒီလာတိုးပွားကြပါစေနှစ်သစ်မင်္ဂလာဆုတောင်းဆိုလဲဟုတ်တယ်မေတ္တာပွားတယ်ဆိုလဲဟုတ်တယ်လူတိုင်းလူတိုင်းကုသိုလ်တရားတွေလဲတိုးပွားကြပါစေကျမ်းမာရေးလဲကောင်းကြပါစေပညာတွေလဲတက်ကြပါစေစည်းဝါတွေလဲတိုးတက်ကြပါစေဒီရေတိုးတက်တယ်လို့တိုးကြပါစေတရားနာခြင်းအကျိုး၅ပါးမကြားဘူးညာတရားများနာကြရပေသည်ကြားဘူးပြီးဒါထလို့နာသေချာရှင်းပေသည်ယုံမှကင်ကွာယူဖြောင့်စွာစိတ်မှကြည်လင်သည်တရားနာကအကျိုး၅ပါးမုတ်ချရပေသည်တရားနာအကျိုး၅ပါးရဝိပန္လာသ12ပါးများသောအားဖြင့်ဝိပန္လာသလို့ခေါ်နေကြတယ်ဝိပန္လာသမဟုတ်အမှန်ကတော့ဝိပန္လာသ gain လူစိတ်ဒီကမြက်လက်လာလှဲစားတတ်လာသည်မမှားတိမှားအမြင်မှားလှဲစားဤသုံးမည်မမြဲတာလဲမြဲတယ်ပဲထွင်လွဲစေတတ်သည်စင်ရတာလဲချမ်းသာပဲထင်လွဲစေတတ်သည်ငါမဟုတ်ဘဲငါဟုပဲထင်လွဲစေတတ်သည်မတင့်တယ်လဲတင့်တယ်ပဲထင်လွဲစေတတ်သည်အဲ့ဒီမှာမှတ်စုကလေးအမှတ်မှားဆိုတာတင်ညာဝိပန္နတာလို့ပြောတာပါတဲ့တိမားဆိုတာစိတ်တဝိပန္နတာလို့ပြောတာပါတဲ့အမြင်မှားဆိုတာဒိဋ္ဌိဝိပန္နတာပြောတာတဲ့နောက်ကြောပဲလှမ်းတော့စိတ်လိုလိုက်ကဆင်းရဲရရင်းတို့လှဲစားစိတ်မိုက်အားလှုပ်ထားခချိတ်မီစိတ်ဆိုးစိတ်မိုက်တင်လိုလိုက်တင်မိုက်လေတော့မီဒုက္ခဝွံ့ွယ်တန်သာဝဲရှိကြဲလေတော့မီမြုပ်ချီပေါ်ကြီးစုံဆန်းကြီးတာရှိမျောတော့မီတာရှိမဟုတ်ဘူးနော်တာရှိဟိုကပေါ်ချီဆန်းချီအဲ့ဒါနဲ့ကာယံကဲ့အောင်တာရှိမြုပ်ချီပေါ်ကြီးစုံဆန်းကြီးတာရှိမျောတော့မီမမျောစီရန်ကျိုးစေတံဧကံဖြတ်ရမီဒီဝိသီလပဋိကကာမအောက်ကျိုးမီအောက်ကျိုးချီကဘုံကာမလွတ်ရမရှိပြီရူပရာဂအရူပမာနကြိုးတမီဥဒ္ဒစ္စပါအဝိဇ္ဇာငါးပြာထက်ကြိုးမီထက်ကြိုးချီကဘုံပြာမလွတ်ရမရှိပြီထက်ဘုံအဝုံဆန်းအစုံဖြစ်တုံဆင်းရဲသည်ယုံနာနှယအထထဖြစ်လာဆင်းရဲသည်ဆင်းရဲလွတ်ကြောင်းကျိုးဆဲကြောင်းထောင်းနှောင်းဖြတ်ရမီမမြင်ရပဲဆယ်ချောင်းတည်းပြက်ခဲလှလေသည်မြင်နဲ့မမြင်ရဘူးတဲ့ကျိုးကတော့ဆယ်ချောင်းနဲ့မမြင်ရတဲ့ကျိုးကပြက်ဖို့သိခဲနေတာပဲတဲ့မြင်ရတဲ့ကျိုးကသူ့
တန်းနိုင်တဲ့ဓာတ်တို့ဘာလို့နဲ့ဖြတ်လိုက်ရတယ်တဲ့အခုတော့မမြင်ရတော့ဖြတ်ဖို့ခက်နေတယ်မမြင်ရပဲဆယ်ချောင်းတဲ့ပြက်ခဲလှလေသည်မပြတ်သည်မြဆင်းရဲကမုတ်ချမလွတ်ပြီဆင်းရဲလွတ်လို့ဆယ်ချောင်းကိုဘယ်လိုဖြတ်ရပါသနည်းစိတ်လိုမလိုက်ဖြစ်ပေါ်ကိုစူးဆိုင်ရှုရသည်ရုပ်လိုမလိုက်ဖြစ်ပေါ်ကိုစူးဆိုင်ရှုရသည်၆ဒွါရ၌ဖြစ်ပေါ်၌စူးဆိုင်ရှုရသည်ရှုမှတ်မြဲလင်းယုံနံတွင်စိတ်ဝင်တည်ငြိမ်သည်စိတ်တည်ငြိမ်လင်းယုံနံတွင်ဉာဏ်မြင်လင်းတော့သည်ဉာဏ်မြင်လင်းညာတင့်စိတ်ကလဲစားမရပြီမလဲစားနိုင်ကျိုးစေတိုင်းမခိုင်းပြတ်တော့သည်မင်္ဂတရားကနောက်ဆက်တွဲကြံနေတယ်ဒါပေမဲ့လို့ဆောင်ဖို့စွာရောက်ကတလောက်ပဲဆန်းတော့တလောက်ပဲဆောင်ဖို့ကလောက်ထားတယ်သို့တော့တရားကတော့ဒီနေရာမှာအပြီးတော့တတ်သွားပါ ਈ ဘာကြောင့်လဲဆိုတော့မလှဲစားနိုင်ကျိုးဆယ်တိုင်းမခိုင်ပြတ်တော့သည်သန္ဓရာမှာချီထားတဲ့ဆယ်ကျိုးပြတ်သွားပြီဆိုရင်သန္ဓရာဟောကလွတ်ပြီဆိုတော့သုံးပြီပေါ့ဒါအဲ့ဒီစာရွက်ကိုရိုးရိုးသေးသေးသိမ့်မှဖြစ်မှာ။ဘာကြောင့်လဲဆိုတော့ရွက်ကြီးကတထောင်ပဲရိုက်တယ်။အဲ့ဒီတထောင်မှာမော်ပြီးကိုလည်းပဲ200လောက်ပေးလိုက်တယ်နဲ့တူးတယ်။နေတော့ဒီမှာကြံရင်900ကျော်ကျော်လောက်ပဲကြံမယ်။900ကျော်800ဆိုတာဒီပရိသတ်နဲ့ပဲကုန်သွားပြီ။နောက်ထပ်ဝေးစရာမရှိဘူး။တင်ညာတွင်ကြီးရိုက်လို့လည်းမရဘူး။ဒါကြောင့်စာရွက်တော့မပြောက်စေမှာနော်။ကိုင်းဆိုဝိပန္နတာတရားတော်နိတိမင်္ဂလာ
ပန်လာသတရားတော်တဲ့ဝိပန်လာသဆိုတာဒီဆောင်ပုတ်ထဲပါတဲ့အတိုင်းပေါ့အတိမှားအမြင်မှားအမှတ်မှားဖောက်ပြန်ပြောင်းလဲဖောက်ပြန်တဲ့သဘောမှားရွံ့တဲ့သဘောကိုဝိပန်လာသခေါ်အဲ့တော့ဒီတရားကိုစထားတာနှစ်သိမင်္ဂလာနဲ့စထားတယ်အဲ့ဒီနှစ်သိမင်္ဂလာကတော့အထူးပြောစရာမလိုဘူးသူဟာနဲ့သူဆောင်ဘုကရှင်းမိတာနောက်တရားနာခြင်းအကျိုး၅ပါမကြားဘူးညာတရားများနာကြရပေသည်တဲ့တရားနာရင်မကြားဘူးလားလေကြားရတယ်အတုတံသူနာတိမကြားဘူးသာနာရတယ်ကြားဘူးပြီးသာထလွနာတေချာရှင်းမိသည်သူတံပရိယောဒပိတိကြားဘူးပြီးတဲ့တရားပိုးရှင်းသွားတယ်တဲ့ထပ်နာလိုက်တော့ယုံမှားကင်းกว่าယူဖြောင့်စွာစိတ်မှတည်ကြည်သည်တဏှာဖြစ်နေတာတွေဝိနောဒေတိပဲဖြောက်ပြလိုက်တယ်တဲ့ကင်ခံဝိနောဒေတိကင်ခံယုံမှားမှုကိုဝိနောဒေတိတရားကဖြောက်ပြလိုက်တယ်တဲ့ယုံမှားတဏှာဖြစ်နေတာတွေအဲ့ဒါတရားနာလိုက်တဲ့အခါကျရှင်းသွားတော့ပျောက်သွားတော့မယုံမှားတော့ဟောဒါဒီလိုဟုတ်တကောလို့ကိုယ်တိုင်ဆုံးပြသွားနိုင်ယူဖြောင့်စွာဒိဋ္ဌိဥဆုံးကရောတိအယူမှားနေတာကိုတရားနာလိုက်တော့တရားသဘောပေါက်တဲ့အတွက်မှားနေတဲ့အယူမှန်းသွားတယ်အယူမှန်းသွားတယ်ဒိဋ္ဌိဥဆုံးကရောတိစိတ်တံပတာရေတိတရားနာတော့တရားထဲမှာစိတ်ဝင်စားတော့စိတ်ထဲမှာလောဘဒေါသမောဟအငြင်းမဲ့အဘူးတရားတွေကင်းနေတော့စိတ်ကဖြူစင်းပြီးတော့ကြည်လင်းနေတယ်ဟုတ်ပါမလားအခုစိတ်ကြည်လင်းရဲ့လားကြည်လင်တာဗောကြည်လင်ချမ်းသာသလားဆင်းရဲလားတရားနာကကျိုးငါးဝမုတ်ချရပေသည်နားလို့ရှင်ဒီကျိုးငါးပါးရတယ်နံပါတ်1မကြားဘူးတဲ့တရားတွေကြားရတယ်နံပါတ်2ကြားနှစ်နောက်ကြားဘူးပြီးသားတရားတွေထပ်ပြီးကြားရတော့ပို့ပြီးတော့ရှင်းရှင်းလင်းလင်းသိသွားတယ်နံပါတ်3ယုံမှားတမ်းရတယ်ကျင်းသွားတယ်နံပါတ်4မှားနေတဲ့အယူဝါဒတွေမှန်းသွားတယ်ကောင်းနေတဲ့အယူဝါဒတွေဖြောင့်သွားတယ်။နံပါတ်5စိတ်ကြည်လင်ရှင်ပြသည်ဟုတ်ကဲ့လား။ဆိုပြန်ဆို3ခေါက်ဆိုရမရတော့မကြားဘူးညာ။ညာညာညာသာယာပေတိ။သာဓုမီရာတန်လို့နာတိသာရှင်ပေတိ။ဓမ္မကိဝါယူကြောင်းစွာစိတ်မှားเป็นแน่เนาะสาย่วยฉะပြီးတော့ရပါမလားဟုတ်ကဲ့လားไก่စမ်းကြည့်အောင်ไก่ဘယ်တော့ညံကောင်းတော့สาย่วยຫມောက်ထားလိုက်ဟုတ်လားဆိုကဲ게야되고เนาะញានកောင်းណាស់ပဲเนาะទីរាតရားណារាហាជីវွားឆန်းតាចောင်းតရားတဲ့ជីវွားឆန်းតាခြင်းရဲ့အကြောင်းပဲတဲ့តရားណាခြင်းចောင်းជីវွားတယ်ឆန်းតាတယ်တဲ့ဟုတ်ပါမလားဟုတ်တော့လောကီရေးမှာလဲနေတတ်ထိုင်တတ်အပြစ်ကင်းငယ်နဲ့နေတတ်ထိုင်တတ်ပြောတတ်ဆိုတတ်စိတ်ထတတ်သွားတယ်မဟုတ်ဘူးလား
လောကုတ္တရာရေးအတွက်လည်းပဲမဉ္ဇဏ်ဘုညာနိဗ္ဗာန်အထောက်ပါဖြစ်သွားတယ်ဒါជីវာချမ်းသာတာပဲမဟုတ်လားជីវာချမ်းသာတာကိုပါဠိလိုပါခေါ်တော့ဟမ်မင်္ဂလာပါဗျာ။ဩជីវာချမ်းသာတာကိုပါဠိလိုမင်္ဂလာခေါ်တဲ့ဟုတ်လားဟုတ်ကဲ့လားမဟုတ်ဘူးလားဟုတ်ပါတယ်ထောက်တော့ထောက်ကန်တတ်သွားပြီနော်ကာရဝဇနိဝါဒောဇသံတုဋ္ဌိဇကတိညုတာကာလီနာဓမ္မသဝနံဧတံမင်္ဂလာမုဒ္ဓမံဟုတ်သလားအဲ့ဒီမှာကာလေနဓမ္မတဝနာမင်္ဂလာပါတယ်မဟုတ်လားပါတယ်ကာလေနဓမ္မတဝနာအသိပညာသရာတို့ဘွာအကျိုးများ၍ယုံမှပဲရှင်ပြန်လွင်ကင်းလျက်ပူခြင်းထွေထွေငြိမ့်အေးစေသည့်ဒေသနာဓာတ်တရားမြတ်ကိုလျောက်ပတ်သောခါယိုသေးစွာဖြင့်ဒရာရှိသောစိတ်ဝင်စားလျက်နာကြရခြင်းသည်လေဥတ္တမချမ်းသာဆောင်တာလွန်ထူးမြတ်သည်မင်္ဂလံကြီးပွားချမ်းသာကြောင်းကောင်းမြတ်သောမင်္ဂလာပါပေ၏ဟုတ်သလားအဲ့ဒီထဲမှာအတိဗေရိတရားနာဘုံနာနိနာခြင်းကြောင့်ရတဲ့အကျိုးမပါဘူးလားမှန်ပါဗျာအဲ့ဒါလေးရထားရမယ်တရားနာတတ်သည်နော်သတိထားရင်ကာလေနဓမ္မသဝနံအတိပညာသရာတုဝဟောတရားနာရင်တရားအတိတို့ရယ်ပညာတွေလည်းတို့ရယ်ယုံကြည်မှုသရာတရားတွေလည်းတို့ရယ်အတိပညာသရာတုဝအကျိုးများ၍ယုံမှပယ်ရှင်းဘာပြောတာတော့တရားနဲ့ပတ်သက်လို့မိမိမသေးကြလို့ယုံမှတန်တရားဖြစ်နေတဲ့အချက်ကလေးတွေလည်းရှင်းသွားရောတရားနာတော့မှာဆိုတော့တရားသဘောပေါက်အောင်မြတ်စွာဘုရားရဲ့တရားတော်ပဲလို့စိုက်နာထောင်နေတဲ့အခါကျတော့စိတ်ကတည်ငြိမ်မနေဘူးလားတည်ငြိမ်ပါဘူးဟိုပြန်ဒီလွဲ့လင့်မွားအောင်မလားတည်ငြိမ်ပါဘူးအဲ့ဒါကြောင့်ယုံမှပဲရှင်ပြန်လွင်ကင်းလျက်တရားနာခြင်းကြောင့်ရတဲ့အကျိုးတွေပူခြင်းထွေထွေငြိမ့်အေးစေသည့်ဒေသနာဓာတ်တရားမြတ်ကိုတရားနာပြီဆိုလို့ရှိရင်အပူတွေငြိမ့်ရောတာဘူးသမီးဘူးလည်းငြိမ့်ဇနီးဘူးခင်မဘူးလည်းငြိမ့်စီးပွားဘူးလည်းငြိမ့်ဒီမိုကရေစီဘူးလည်းငြိမ့်ကောင်းငြိမ့်ဟုတ်လားငြိမ့်နေနာပြီဆိုရင်အဲ့ဒါကြောင့်နာရတဲ့ပူခြင်းထွေထွေငြိမ့်အေးစေသည့်ဒေသနာဓာတ်တရားမြတ်ကိုလျောက်ပတ်သောခါယူသည်စွာဖြင့်သင်လျော်လျောက်တဲ့ပတ်တဲ့ခမနာရဲနာရတဲ့ယူသည်စွာဖြင့်ဘယ်လိုနာရမလဲနော်ယူယူသည်သည်နာပါတဲ့စိတ်ကလည်းယူသည်ပါစေနှုတ်ကလည်းယူသည်ပါစေကိုယ်အမှုရာကလည်းယူသည်ပါစေစေယူသည်နှုတ်ယူသည်ကိုယူသည်ဒါလည်းပဲမင်္ဂလာမဟုတ်လားမှန်ပါဗျာဘယ်သူကပြောတော့ဘယ်တော့ကပြောတော့38ပြန်မင်္ဂလာတယ်ဟုတ်ကဲ့လားမှန်ပါဗျာဘယ်လိုလဲပြောသမအောင်ကာရောဇယရနာ3ပြာဆရာမိဘသီလစင်ကြဲသက်ရွယ်ကြည်သူဂုံကြည်သူစင်ဖြူစိတ်ထားသူရောများကိုစိတ်ထားယူသည်ဘာနဲ့ယူသည်ရမလဲစိတ်ကလည်းယူသည်နှုတ်ယူသည်၍နှုတ်ကလည်းအယူသည်ပါတဲ့စကားလုံးလေးတွေပြောရမယ်ရိုင်းရိုင်းဆိုင်ဆိုင်မယူမသည်မပြောရဘူးစိတ်ထားယူသည်နှုတ်ယူသည်၍ယူသည်ကိုမှုကိုကလည်းပဲယူယူသည်သည်ဂိုင်းဂိုင်းဆိုင်ဆိုင်ရှိရမယ်နှုတ်ယူသေး၍ယူသေးကိုမှုအလေးအမြတ်ပြုအပ်ခြင်းသည်လေဥတ္တမချမ်းသာဆောင်တာလွန်ထူးမြတ်သည်မင်္ဂလံကြီးပွားချမ်းသာကြောင်းကောင်းမြတ်သောမင်္ဂလာပါပေ၏ယူသေးရင်ကြီးပွားကြောင်းမယ်မယူသေးရင်ဆင်းရဲကြောင်းဆုပ်ယုပ်ကြောင်းမယ်ဟုတ်ကဲ့လား
ကာလင်နာဓမ္မသဝနာအတိပညာတရာဒုဝအကျိုးများ၍ယုံမှားပဲရှင်ပြန့်လွင်ကင်းလျက်ပူခြင်းထွေထွေငြိမ့်အေးစေသည့်ဒေသနာတတရားမြတ်ကိုလျောက်ပတ်သောခါယူသေးစွာဖြင့်သရာရှိသောစိတ်ဝင်စားလျက်နာကြရခြင်းသည်လေဥတ္တမချမ်းသာဆောင်တာလွန်ထူးမြတ်သည်မင်္ဂလာကြီးပွားချမ်းသာကြောင်းကောင်းမြတ်သောမင်္ဂလာပါပေ၏မှန်သလားမှန်ပါဗျာကိုကိုတိုင်ဖတ်တာနဲ့သူများရွတ်တာနားထောင်တာဘယ်ဟာဘိုးသဘောပေါက်လဲဘာကြောင့်ဟဲ့စိတ်ဝင်စားလို့ဟုတ်ကဲ့လားရွတ်တဲ့ပုဂ္ဂိုလ်ကဖြည်းဖြည်းရွတ်ပေးတာမဟုတ်လားမှန်ပါဘူးဖြည်းဖြည်းရွတ်ပေးတော့နောက်ကညံနဲ့လိုက်ပြီးစဉ်းစားမရဘူးလားမရပါဘူးစဉ်းစားဆင်ခြင်လိုက်တဲ့အခါကျတော့ပိုးပြီးတော့သဘောပေါက်သည်ထောက်ကဲ့လားမှန်ပါဘူးဒီတော့အဲ့ဒီဂါရဝစဂါထာတဂါထာလုံးဖြည်းဖြည်းရွတ်ပေးလိုက်ရင်မကောင်းဘူးလားမှန်ပါဘူးဗျာဖြစ်လို့အလွတ်ရအောင်လို့နော်ကဲလိုက်တော့မစုံနဲ့စာအုပ်ထဲကိုဟာကိုကြည့်အတန်လဲနားထောင်သဘောမိအောင်နော်စာကိုတော့ဂယုမဆိုင်နဲ့နားထောင်တဲ့ဟာပဲဂယုဆိုင်ဂါရဝောဇနိဝါဒောဇသံတုဋ္ဌိဇကတိညုတာကာလေနာဓမ္မသဝနာဧတမင်္ဂလမုဒ္ဓမံဒေဝတေတိလိုရေဖြင့်မေးလျှောက်ထားသည်ဩနတကာရဝစယရနာသုံးပြဆရာမိဘသီလစင်ကြယ်တက်ရွယ်ကြည်သူဂုံကြည်သူနှင့်စင်ဖြူစိတ်ထားသူတော်များကိုစိတ်ထားယူသေးနှုတ်ယူသေး၍ယူသေးကိုမှုအလေးအမြတ်ပြုခြင်းသည်၎င်းနိဝါဒောစသူလည်းသိအရေးကြီးတာပဲနော်နိဝါဒမင်္ဂလာနိဝါဒမင်္ဂလာရှိမှဂါရဝမင်္ဂလာဖြစ်တယ်နိဝါဒမင်္ဂလာမရှိရင်ဂါရဝမင်္ဂလာမဖြစ်ဘူးနိဝါဒောစာယာတုဂုံသိပညာရှိနှင့်စီစိန်ချွေယံဂုံရှိန်ခံ၍မောက်မှမကြွကိုနှိမ့်ချလျက်ခြေချပစိုးမြွေစွဲကျိုးနှင့်ကျူကျူသောနွားပမာလာသို့ပြပြစွာနေရခြင်းသည်၎င်းနိဝါဒမင်္ဂလာနားလဲလားမှန်ပါပါဘုရားနိဝါဒမရှိရင်ဂါရဝရှိပါမလားမရှိပါဘုရားနိဝါဒောဇာယာတုဂုံသိပညာရှိနှင့်စီစိန်ချွေယံဂုံရှိန်ခံ၍မောက်မှမကြွကိုနှိမ့်ချလျက်ခြေချပစိုးမြွေစွဲကျိုးနှင့်ကျူကျူသောနွားပမာလာသို့ပြပြစွာနေရခြင်းသည်၎င်းတန်တုတ်တိစာစာရေတောက်ရေဝစင်ရေနေနေရေထိုင်ရာအရာရာတွင်စိတ်ထားပြင်၍ဘာလောက်ရပါတယ်စိတ်ထားပြင်စိတ်ထားပြင်ရမယ်မပြင်မချမ်းသာဘူးမရောင်ရဲနိုင်ဘူးပြင်မှပဲရောင်ရဲနိုင်တယ်ချမ်းသာတယ်ဒါပြောရမဟုတ်လားမှန်ပါပါဗျာတန်တုတ်တိစာစာရေတောက်ရေဝစင်ရေနေနေရေထိုင်ရာအရာရာတွင်စိတ်ထားပြင်၍လိုခြင်းလောဘမပြင်းပြပဲပါလို့ရမယ်လိုခြင်းနဲ့လောဘစိတ်တွေမပြင်းထန်စေနဲ့တဲ့လောဘနဲပါစေလောဘများလေဆင်းရဲလေလောဘနဲလေချမ်းသာလေဟုတ်ကဲ့လားလိုခြင်းလောဘမပြင်းပြပဲမျှတာချင်းချင်းတင်းနှိမ်ရောင်ရဲခြင်းသည်၎င်းကတိညူတာသူတော်ကြီးစုရှိပေဘူးကိုအထုသီတတုံကြံဆက်ချင်းသည်၎င်းကာလေနာဓမ္မသဝနံအတိပညာသရာတုဝအကျိုးများ၍ယုံမှပဲရှင်ပြန့်လွင်ကင်းလျက်ပူခြင်းထွေထွေငြိမ့်အေးစေသည့်ဒေသနာတတရားမြတ်ကိုလျောက်ပတ်သောခါယူသေးစွာဖြင့်သရာရှိသောစိတ်ဝင်စားလျက်နာကြခြင်းသည်၎င်းဧတိုင်တရားငါးပါးသည်ဥတ္တမချမ်းသာဆောင်တာလွန်ထူးမြတ်သည်မင်္ဂလာကြီးပွားချမ်းသာကြောင်းကောင်းမြတ်သောမင်္ဂလာပါပေ၏ဂိုင်းဆိုအချင်းချုပ်မှတ်ရ
တော့ဒီကနေ့ဒါနပြုရလို့လဲမင်္ဂလာဖြစ်ဟုတ်လားသီလဆောက်တည်ဆောင်ထရလို့လဲမင်္ဂလာဖြစ်ဘာဝနာတရားပွားများအထောက်ရလို့လဲမင်္ဂလာဖြစ်တရားနာရလို့လဲမင်္ဂလာဖြစ်မင်္ဂလာတွေစုံတဲ့နေ့ဟုတ်သလားဒါနပြုရလို့မင်္ဂလာဖြစ်တယ်ဆိုတာဘယ်သူပြောသလဲမဲဘယ်တော့ကဟောတော့ဟမ်မင်္ဂလာတရားတော့ဟောတော့ကဟုတ်ကလားဒါနင်းစဓမ္မစရိယာအရိယာသစ္ဆနာဓတနံလာထောက်ပြီးကြလေဒါနင်းစဓမ္မစရိယာစညာတကနင်းစပင်ဟောတက်တော်တယ်နော်ဒါစာအုပ်ကြီးဆိုရလားမကြီးပဲဆိုရလားဟုတ်ကလားလူစိန်တော့အောင်မှာပဲနော်ဒါနင်းစာသန္တရာခရီးလမ်းမပင်မမဲ့ရှင်လန်းជីတာလျှောက်ဖို့ရာနဲ့သန္တရာလွတ်လန်းရည်မြော်မှန်း၍လှူဒါန်းသမှုဒါနပြုရခြင်းသည်လေဗုဒ္ဓမံချမ်းသာဆောင်တာလွန်ထူးမြတ်သည်မင်္ဂလာကြီးပွားချမ်းသာကြောင်းကောင်းမြတ်သောမင်္ဂလာပါပေ၏ပါတဲ့တို့ဟမ်ကဲပြန်ရွတ်မယ်ဖြည်းဖြည်းဒါနင်းစလိုက်မရွတ်နဲ့နားထောင်ပြီးတော့အဓိပ္ပာယ်ဆင်းခြင်းဒါနင်းစသန္တရာခရီးလမ်းမပင်မမဲ့ရှင်လန်းជីတာလျှောက်ဖို့ရာနှင့်သန္တရာလွတ်လန်းရည်မြော်မှန်း၍လှူဒါန်းသမှုဒါနပြုရခြင်းသည်လေဥတ္တမံချမ်းသာဆောင်တာလွန်ထူးမြတ်သည်မင်္ဂလာကြီးပွားချမ်းသာကြောင်းကောင်းမြတ်သောမင်္ဂလာပါပေ၏ပါတော့ဒါနပြုတာဘယ်နှမျိုးမျိုးပါဗျာဘယ်လိုပါလဲသန္တရာထဲမှာမပင်မပန်းချမ်းချမ်းသာသာသွားနိုင်လာနိုင်နေနိုင်ထိုင်နိုင်ဖို့ရာလေဒါနပြုဟုတ်ကဲ့လားသန္တရာဘုကလွတ်ဖို့ရည်မှန်းပြီးတော့လေဒါနပြုဟုတ်ကဲ့လားဘေဟာကဘူကောင်ဘူကောင်သည်ဟလာတန္တရာဝကတဲဆိုလို့ရှိရင်တန္တရာထဲမှာမပင်မပန်းချမ်းချမ်းသာသာတွားနိုင်ရစဉ်ဆိုတဲ့အကျိုးပါတခါတည်းပြီးသွားတယ်ဟုတ်ကဲ့လားကိုင်းဆိုစမ်းပါဒါနင်းစYeah.
ီတော့ဒီကနေ့အာယုံစွမ်းနေစွမ်းညနေဖြောရမကလူရန်းချင်းဆိုတဲ့ဒါနကုသိုလ်တွေပြုနိုင်ခြင်းရဲ့အကြောင်းလောကုတ္တရာကြီးပွားချမ်းသာခြင်းရဲ့အကြောင်းတွေပဲဟုတ်တယ်မလားလောကထဲမှာအသက်ရှိခြင်းရုပ်ဆင်းကတည်နေခြင်းခွန်အားပြည့်ဖြိုးခြင်းဉာဏ်ပညာတိုးပွားခြင်းချမ်းသာမြတ်ခြင်းဆိုတဲ့အကျိုးတရားတွေအဲ့ဒီလောကီကျိုးတွေအပြင်ဆင်းရဲခတ်သိမ်းငြိမ်းချမ်းဆိုတဲ့နိဗ္ဗာန်ချမ်းသာရဖို့ရာအတွက်ကောင်းသောအကြောင်းထောက်ပံ့ဖြစ်တယ်ဒါကြောင့်မလို့ကြီးပွားချမ်းသာကြောင်းတရားသီလက၉ပါးဥပုသီလဆောက်တည်တယ်အဲ့ဒါကမင်္ဂလာဟုတ်လားဘယ်သူကပြောတော့ဘယ်တော့ကတော့ဟမ်မြမတော်မြမတော်မြမတော်ဟမ်အဲဘယ်နေရာတော့ပြောစမ်းအောင်ထောက်လိုက်စမ်းပါအဲဘယ်ဟာတော့ဟမ်ဘယ်ဟာတော့ပြောပါသီလစောင့်ထိန်နေဆိုတာသူစရိုက်တွေရှောင်ပြီးတော့သူစရိုက်တွေပြုတာမဟုတ်လားအပြစ်မကင်းတဲ့ကိုမှုနှုတ်မှုရှောင်ပြီးတော့အပြစ်ကင်းတဲ့ကိုမှုနှုတ်မှုတွေပြုလို့ပြောဆိုတာသူစရိုက်ရှောင်ပြီးသူစရိုက်ပြုတာပဲမဟုတ်လားအဲ့တော့ဘယ်မင်္ဂလာတဲ့ပါတော့ပါတဲ့အာရတိဝိရတိပါပါကျသွားပြီ0မကြပါဘူးအဲ့ဒီထဲလဲပါနိုင်တာပဲဟုတ်တယ်မဟုတ်လားအာရတိဝိရတိပါပါဒုစရိုက်တရားအပြစ်များကိုညာအားထင်တင်ကောင်းစွာမြင်၍စိတ်တွင်ပဲခွာကိုနှုတ်မှလည်းရံခါတစေမဖြစ်လေအောင်ကြည်ရှောင်ရခြင်းသည်၎င်းကိုင်အဲ့ထဲသီလပါမသွားဘူးလားနောက်တစ်ခုကအခွန်းနာရမယ်ယောဂီတို့ဆိုကြတယ်ဓမ္မစရိယာသသူစီရိုက်ဆေပါကောင်းမှုများကိုမချာနေညာပြုကျင့်ရခြင်းသည်၎င်းအဲ့ထဲကမပါဘူးလားပါပါဘုရားသူစီရိုက်ပြုရဆိုသဖြင့်ဒုစီရိုက်တွေမရှောင်မေဘူးလားပါပါဘုရားသီလဆိုတာဒုစီရိုက်ရှောင်ပြီးသူစီရိုက်ပြုတာကိုသီလပြောတာမဟုတ်လားအဲ့ထဲကမပါဘူးလားဒီတော့မင်္ဂလာဟုတ်ကဲ့လားကဲဒါဖြင့်ဒါနမင်္ဂလာလည်းဒီနေ့ဖြစ်ပြီသီလမင်္ဂလာလည်းဖြစ်ပြီဘာဝနာမင်္ဂလာဖြစ်ပြီလားဖြစ်သေးပါဘူးမဖြစ်သေးဘူးဘာကြောင့်ထုံးဟမ်မင်္ဂလာစာမေးပွဲဆင့်နေတာနော်ဟင်းကဲဘာဝနာမင်္ဂလာဖြစ်ပလားအော်ဒါဖြင့်တရားမရှိမှဖုနဲ့တူတယ်စကားပဲများနေကြတယ်ထင်တယ်ဟမ်ရှုသလားမရှိဘူးလားရှုပါဗျာအထုတ်သလားအမ်းထုတ်ဘူးလားရှုပါဗျာအဲ့လိုဆိုဘာဝနာမဖြစ်ဘူးလားရှုပါဗျာအထုတ်တော့မြင်တော့ကိုမြင်နေမရှိဘူးလားရှုပါဗျာကြားတော့ကိုကြားတယ်ရှုပါဗျာနံတော့ကိုနံရှုပါဗျာစားတော့ကိုချိုးတော့ချင်းတော့ကောထီတော့ကောဖောင်းတော့ကောပိန်တော့ကောစဉ်းစားတော့ကောတွေးတော့ကောအိမ်ပြန်ရင်တော့ကောအော်ရှူရပြီလားဟမ်ရှူရပါတယ်ပြန်ရင်နေပြီလားမဒါနဲ့မြတ်ရှိပါလားမပြောင်းရင်သေးမပြောင်းရင်သေးဘူးလို့ရှိပေါ့အရှိကိုရှိပါရှိပါမယ်ဟုတ်ကဲ့လားမှန်ပါပါဘုရား gain ဘာဝနာမတွေ့ဘူးမင်းလာတဲ့ဘာဝနာမတွေ့ဘူးနော်နားထောင်လိုက်မဆူပါဘူးနော်ဒေဝတေတိလူရေးဖြင့်မေးလျှောက်ထားသည်ဩနတ္တတဘောစမျက်စိနာနာရှာကိုစိတ်ဆုတ်ပိတ်အိန္ဒြေစောင့်လေသီလတပခေါ်ယူအကျဉ်မျိုးကိုကြိုးစားကျင့်ကြံခြင်းသည်၎င်းအဲ့ဒါဘာဝနာစစ်စစ်ပဲဗျာမျက်စိနာနာရှာကိုစိတ်ဆုတ်ပိတ်အိန္ဒြေ
မျက်စိကလောဘဒေါသကိလေသာမဝင်ရအောင်ဘယ်လိုဆို့မလဲမြင်တယ်မြင်တယ်လို့ရှိရတယ်မဟုတ်လားအတန်ကြားလာဟိုဘက်ကကာလမောကတီခုံကတီးမှုတ်သွားလို့အတန်ကြားတဲ့အခါကျတော့ကိုယ်တဏ္ဏလောဘဒေါသကိလေသာမဝင်အောင်ဘာလုပ်ရမလဲကြားတယ်ကြားတယ်လို့နားကိုပိတ်ကြားတယ်ကြားတယ်လို့နားကိုပိတ်ဟုတ်လားဘာနဲ့ပိတ်တယ်လဲရှုရှုမှတ်မှုတတိနဲ့ပိတ်ဟုတ်တယ်မလားနာမြန်တော့နာနေနာနေလို့နှာခေါင်းကိုရှုမှတ်မှုတတိနဲ့ပိတ်ဟုတ်တယ်မလားအဲ့လိုဆိုလို့ရှိရင်လောဘဒေါသကိလေသာဖြစ်သေးလားဖြစ်တော့ပါစားတဲ့အခါမှာစားတယ်စားတယ်ဝါတယ်ဝါတယ်မြူခြင်းနဲ့မြူခြင်းနဲ့မြူတယ်မြူတယ်လို့ရှုတဲ့အခါကျတော့စားရတဲ့အစာပေါ်မှာတတ်မဲ့တဲ့လောဘဖြစ်အောင်မလားဖြစ်တော့ဘူးမဖြစ်တော့ဘူးမကောင်းလို့မို့လို့သဘောမကျတဲ့ဒေါသကိုဖြစ်အောင်မလားဖြစ်တော့ဘူးအဲ့ဒါစားရမှာတတိနဲ့ပိတ်တာဟုတ်ကဲ့လားရှာဟုတ်ကဲ့လားရှာတော်ဆိုးနော်မဆိုးဘူးလားဆိုးပါရဲ့သိဆိုးတယ်အဲ့ဒီဆိုးတဲ့ရှာကိုမဆိုးအောင်ဘယ်လိုလုပ်အောင်ရှူဟုတ်ကဲ့လားရှူနောက်ကိုကထီတော့လေထီတယ်လို့ရှူကျန်းနှံရင်ကျန်းနှံနေရှူနူးညံ့ရင်နူးညံ့နေရှူလောဘဒေါသမဝင်ကိလေသာမဝင်စိတ်ကစဉ်းစားနေရင်စဉ်းစားတယ်ရှူတွေးရင်တွေးတယ်ရှူစိတ်ကူးရင်စိတ်ဆိုးရင်စိတ်ပြက်ရင်ပြင်းရင်အဲ့ဒီပြင်းတာကများများရှူရမလားမသိဘူးမမရှူရဘူးလားတော်သေးတာပေါ့ပြင်းတာများများမရှူရတော့တယ်အဲ့ဒါကိုပြောတာမျက်စိနာနာရှာကိုစိတ်ဆုပိတ်ဣန္ဒြေအဲ့ဒါကိုဣန္ဒြေ6ပါးခေါ်တယ်မျက်စိဣန္ဒြေနာဣန္ဒြေနှာခေါင်းဣန္ဒြေရှာဣန္ဒြေကိုဣန္ဒြေစိတ်ဣန္ဒြေပါဠိလိုဆိုလို့ရှိရင်သက္ကုံဒရေသောတိန်ဒရေဂာနိန်ဒရေဇိဝိန်ဒရေကာယိန်ဒရေမနိန်ဒရေလို့ခေါ်တယ်အဲဆိုရလားရှာရတယ်နော်ဟုတ်ကလားကဆိုးကြည့်စမ်းသက္ကုံဒရေဟမ်သက္ကုံဒရေဆိုတာမျက်စိဟုတ်လားသက္ကုံဒရေဆိုတာဗာလဲသောတိန်ဒရေဆိုတာဂာနိန်ဒရေဆိုတာဇိမ်ဝိန်ဒရေဆိုတာကာယိန်ဒရေဆိုတာမနိန်ဒရေဆိုတာသက္ကုံဒရေသောတိန်ဒရေစသည်ပြောနေတဲ့အခါမှတ်ရမခက်ဘူးလားပါဠိစကားလုံးကိုကိုယ့်ဘာသာမှမဟုတ်ဖဲပဲအဲ့ဒါကိုလွယ်အောင်ပြောရဲမျက်စိနာနာရှာကိုစိတ်ဟောဘလောက်လွယ်လဲလွယ်သလားလွယ်ပါဗျာသိကြလားသိကြပါဗျာခိုင်ခက်ခက်စကားလုံးဆိုစမ်းပါဦးအဲ့ဒီစကားလုံးလေးတော့သိထားဖို့မကောင်းလားကိုင်းလိုက်ဆိုဣန္ဒြေ6ပါးဆိုသည်မှာဣန္ဒြေ6ပါးဆိုသည်မှာသက္ကုံဒြေသက္ကုံဒြေသောတိန်ဒြေသောတိန်ဒြေဂာနိန်ဒြေဂာနိန်ဒြေဇိမ်ဝိန်ဒြေဇိမ်ဝိန်ဒြေကာယိန်ဒြေကာယိန်ဒြေမနိန်ဒြေတို့ဖြစ်ပါသည်မနိန်ဒြေတို့ဖြစ်ပါသည်ဆိုဣန္ဒြေ6ပါးဆိုသည်မှာဣန္ဒြေ6ပါးဆိုသည်မှာသက္ကုံဒြေကာယိန်ဒြေဇိမ်ဝိန်ဒြေကာယိန်ဒြေမနိန်ဒြေတို့ဖြစ်ပါသည်နောက်တစ်ခါသက္ကုံဒြေဆိုတာ
ပြီးတော့အဲ့တော့တတ်စာရှိရင်တတ်တော့အောင်နောက်တစ်မျိုးသင်ပေးလိုက်မယ်ကောင်းလားကောင်းပါပါလွယ်လွယ်လေးပါအဲ့ဒီ6ခုကိုတကားလို့ခေါ်တယ်မြန်မာလိုတကားခေါ်တယ်ဘာလို့လဲမျက်စိမမြင်တဲ့လူကြတော့မျက်စိအကြောင်းပြုပြီးစိတ်ဖြစ်ပါမလားဖြစ်ပါဘူးခင်ဗျာမြင်စိတ်ဖြစ်မလားဖြစ်ပါဘူးခင်ဗျာနားလည်နေတဲ့လူနာကြောင့်ပြီးပြီးတော့မဖြစ်ဘူးအဲ့တော့မျက်စိမြင်တဲ့လူကတော့မျက်စိဖွင့်ထားလိုက်လို့ရှိရင်တခုခုမြင်တာနဲ့အဲ့ဒီမှာစိတ်ထမဖြစ်ဘူးလားဖြစ်တယ်အဲ့ဒီစိတ်ကမကောင်းတဲ့စိတ်လောဘဒေါသစိတ်တွေကမဖြစ်နိုင်ဘူးလားဆိုတူပဲနားကလည်းအဲ့ဒါလိုမဝင်နိုင်ဘူးလားဒါကြောင့်အဲ့ဒီမျက်စိနားနာရှာကိုစိတ်6ခုကိုစိတ်ဝင်ရောက်ဖြစ်ပေါ်ရာဖြစ်သောကြောင့်ဒွာရဒိုးလို့ခေါ်တယ်ဟုတ်ကဲ့လားမာခေါ်တယ်တော့ဒွာရကတော့ဟုတ်ပါပြီဒိုးကပါတော့မနီးဘူးလားနော်အင်္ဂလိပ်စကားလုံးနဲ့ပါဠိစကားလုံးမနီးဘူးလားဒွာရဒိုးဟုတ်ကဲ့လားတကားပေါ့တဲ့စိတ်ဝင်ရောက်ဖြစ်ပေါ်ရာဖြစ်လို့အထူးသဖြင့်ကိလေသာဝင်ရောက်ဖြစ်ပေါ်ရာဖြစ်လို့ကိလေသာကမျက်စိကလည်းဝင်နေနားကလည်းဝင်နေနှာခေါင်းကလည်းဝင်နေရှားကလည်းဝင်နေကိုယ်ကလည်းဝင်နေအများဆုံးဝင်တာစိတ်ကအများဆုံးဝင်နေဟုတ်လားစိတ်ကအများဆုံးဝင်တဲ့အတွက်ပဲစိတ်ကိုလေ့ကျင့်ပေးနေရတာမဟုတ်လားမဝင်နိုင်အောင်အဲ့တော့အဲ့ဒီစိတ်လေ့ကျင့်မှုအရေးမကြီးဘူးလားလေ့ကျင့်မှုကြရဲ့လားဘယ်တော့ကဟဲ့ခုလေ့ကျင့်နေတာเนาะခုလေ့ကျင့်နေတာဒါကြောင့်မလို့ဆိုဒွါရ6ပါးဆိုသည်မှာဒွါရ6ပါးဆိုသည်မှာသက္ခုဒွါရသက္ခုဒွါရသောတဒွါရသောတဒွါရဘာနာဒွါရဘာနာဒွါရစိမ့်မွာဒွါရစိမ့်မွာဒွါရကာယဒွါရကာယဒွါရမနောဒွါရတို့ဖြစ်ပါသည်အဲ့မြန်မာပြန်လိုက်တော့ဘယ်လိုပြန်ရအောင်နော်လွယ်လိုက်တာနော်အဲ့ဒါကိုတခါအာယတန6ပါးလို့လဲခေါ်တယ်နော်အာယတနဆိုတာတန်ត្រာရှည်လျားစေတတ်တဲ့အရာတဲ့ဘာဖြစ်စေတတ်တဲ့အရာလဲတန်ត្រာရှည်လျားစေတတ်တဲ့အရာတဲ့မျက်စိနဲ့မြင်တာမရှိဘူးဆိုလို့ရှိရင်မြင်ရတဲ့အာယုံကိုလိုချင်တဲ့လောဘရင်လည်းဖြစ်မယ်မနှမျိုးတဲ့ဒေါသရင်လည်းဖြစ်မယ်လိုချင်တဲ့လောဘဖြစ်လို့အဲ့ဒီမြင်ရတဲ့အာယုံကိုစွဲလမ်းပြီဆိုတော့မြင်ရတဲ့အာယုံရအောင်မလုပ်ဘူးလားအကုသိုလ်တွေပိုပွားသွားဘူးလားပွားသွားတယ်အဲ့ဒီကနေပြီးတော့လုတ်တဲ့အလုတ်ကကုသိုလ်ကံကောင်းတဲ့အလုတ်ဆိုရင်နောက်ဘဝမှာကောင်းတဲ့ဘဝသွားအောင်မယ်လုတ်တဲ့အလုတ်ကမကောင်းတဲ့အလုတ်အကုသိုလ်ကံဆိုလို့ရှိရင်နောက်ဘဝမှာမကောင်းတဲ့ဘဝသွားအောင်မယ်ဟောဒီဘဝရှိမသွားပြန်ဘူးလားအဲဟိုဘက်ဘဝကြတော့လဲမြင်ရမှာမရှိမှဖဲနဲ့မြင်စိတ်အလိုလိုက်ပြီးရှောက်လုံးမယ်ဆိုရင်နောက်ဒီဘဝမသွားပြန်ဘူးလားအဲဒါလို့နဲ့ပဲသံသရာတူသလားရှိသလားဒါကြောင့်အာယတနလို့ခေါ်တယ်တဲ့
ဟုတ်ကဲ့လားသံသရာကိုရှည်စေတတ်သောမျက်စိနာနာစရာကိုစေဟုတ်ပါမလားသိဟုတ်တယ်နော်သက္ခုအာယတနာတဲ့သောတာအာယတနာဒါပေမဲ့ပါဠိကတွဲခေါ်လိုက်တော့သက္ခာယတနာဖြစ်သွားတယ်သောတာယတနာဃာနာယတနာဇိင်ဝါယတနာကာယယတနာမနာယတနာဟုတ်ကဲ့လားကိုင်းစုအာယတနာ6ပါးဆိုသည်မှာဆိုပါအာမေသုမဆေနာယနာသောတာယနာအာနာယနာသေဝယနာကာယယနာနောယနာဒုက္ခာအာမေသုမဆေနာယနာသောတာယနာအာနာယနာသေဝတတိပဋ္ဌာနာဘာဝနာဆိုတာရှုမှတ်မှုတတိတွေမိမိတဏ္ဍမှာအကျိန်ငိမ့်အဖာမန်ထက်ခါထက်ကဖြစ်ပွားအောင်အားထုတ်တာကိုတတိပဋ္ဌာနာဘာဝနာဟုတ်ကဲ့လားပြန်ပြောမယ်နော်လွတ်မသွားစေနဲ့တတိပဋ္ဌာနာဘာဝနာဆိုတာရှုမှတ်မှုတတိတွေမိမိတဏ္ဍမှာအကျိန်ငိမ့်အဖာမန်ထက်ခါထက်ကဖြစ်ပွားအောင်အားထုတ်တာကိုတတိပဋ္ဌာနာဘာဝနာခေါ်တယ်ဟုတ်ပြီလားသတိပဋ္ဌာနာဘာဝနာဆိုတာဘာလဲမလေးမောင်းနေတော့ဟုတ်လားယန်းဆိုသတိပဋ္ဌာနာဘာဝနာဆိုသည်မှာသတိပဋ္ဌာနာဘာဝနာဆိုသည်မှာရှုမှတ်မှုသတိတွေမိမိတဏ္ဍ၌အခြင်းကြီးအဖန်ပန်ထက်ခါထက်ခါဖြစ်ပွားအောင်အာထုတ်ခြင်းကိုခေါ်ပါသည်ဆိုဒါပေမဲ့နည်းနည်းထထည့်ရင်းနေတဲ့သေးရသွားအောင်သေးရသွားအောင်လေထခါထခါအစစ်မပြတ်ဖြစ်ပွားအောင်အဲ့ဒါမှဘုရားလိုတော်ကြပဲအစစ်မပြတ်ဆိုတာပါသင်္ကနာမပါသင်ဘူးလားအစစ်ပြတ်သွားပြီဆိုလို့ပြတ်သွားတဲ့အချိန်မှာကိလေသာမဝင်ဘူးလားအဲဆက်ခါဆက်ခါအစမပြောင်းမှတ်နေရင်တော့ရှုမှတ်မှုရှိနေသမျှကိလေသာဝင်သေးလားဝင်ပါဘူးဗျာအဲ့ဒါမြတ်စွာဘုရားလူတော်ကြအဲ့ဒါကိုသာတစ္ဆကိရိယာယသမ္ပါတိတိလို့ပါဠိယခေါ်တယ်ဆိုတတိပဋ္ဌာနာဘာဝနာဆိုသည်မှာနောက်တစ်ခါဟုတ်ပြီလားအဲ့ဒီတော့မျက်စိနာနာရှာကိုစိတ်ဆုပိတ်အိန္ဒြေဒီအိန္ဒြေ6ပါးကိုဆုပိတ်ပါတဲ့ကိလေသာမွေးအောင်ဘာနဲ့ဆုပိတ်မလဲအဲရှုမှတ်မှုတတိနဲ့ဆုပိတ်ရမှာဆိုတော့မြင်တိုင်းရှုမှတ်ကြားတိုင်းရှုမှတ်နံတိုင်းရှုမှတ်စားတိုင်းရှုမှတ်ထိတိုင်းရှုမှတ်ကြံတွေးတိုင်းရှုမှတ်ဒီလိုမဟုတ်လားအဲ့တော့6ဒွါရမှာဖြစ်ပေါ်လာသမျှတစ်ခုမှမလွတ်ရအောင်
ชุมายะเมเอดากูบาขอเลยสรอกดกาปิตยาเด้มาเด้อครับครับเข้าล่ะดกาปิตยาสรอกแต่เด้บาပြောจินน่ะรออ๋อตติปทานบัวร่ะบ่ไม่ถูกล่ะดกาปิตยาสรอกบาแลမြင်နိုင်ကြတိုင်းနာနေစားတိုင်းထိတိုင်းတိတိုင်းကြံတွေ့တိုင်းရှုမှတ်နေပြီဆိုတော့တတိတွေထပ်ခါထပ်ခါဖြစ်မနေဘူးလားအဲ့ဒါလိုထပ်ခါထပ်ခါဖြစ်အောင်အားထုတ်တာကိုတတိပဋ္ဌာန်ဘာဝနာခေါ်တာမဟုတ်လားဒါကိုပဲဝိပဿနာခေါ်တာမဟုတ်လားဒီတော့ဘာဝနာမင်္ဂလာသိပြီလားသိပါပြီသေသေးချာချာတဲ့တဲ့ပြောတော့သိပြီဟုတ်တယ်မဟုတ်လားနားထောင်เทวเตติโลเยภิ่เมชอกทาสีโอนัตตาตปอสะญัสสีนานาชาโกสิกสุปัยอินทรีอินทรียตํวระလို့ခေါ်တယ်อินทรียอินทรี6ပါးကိုตํวระกิเลสมวนอองสุปัยเตตติဟုတ်ကဲ့လားกิเลสมวนอองสุปัยเตตติမျက်စိနာနာရှာကိုစိတ်ဆုပိတ်အိန္ဒြေစောင့်လေသီလတပခေါ်ယူအကျင့်မျိုးကိုကြိုးစားကျင့်ကြံခြင်းဒီ၎င်းတပအကျင့်တပောစာအကျင့်ဆိုတာအဲ့ဒီအိန္ဒြိယသံဝရဒကာပိတ်အကျင့်ကိုပြောတာဟုတ်ကဲ့လားဘာအကျင့်တော့ဘယ်တကားတွေပိတ်ရမလို့ဘယ်လိုပိတ်ရမလဲชุมมุเนไปยามเฮาแก่ล่ะตปอสะญัสสินานาชาโกสิกสุปิไอนตรีสร้างเลทีละตปะขออยู่อจิญญูโกจูซายมสริยันสาทิสสาเลเอญันตะวินทีแมกินชิยาอจิญญะโกมะปะจิญญินีละกองบาเรดุမဂ္ဂင်၈ပါးအကျင့်ကိုကျင့်တယ်တဲ့အဲ့ဒီမဂ္ဂင်၈ပါးကျင့်ခြင်းဖြင့်ဘာဖြစ်စေတယ်လဲဆိုတော့တစ္ဆာ၄အင်ကိုဉာဏ်သက်ဝင်စေနိုင်တယ်ဆိုလိုတာကတစ္ဆာ၄ပါးကိုသိမြင်စေနိုင်တယ်မဂ္ဂင်၈ပါးအကျင့်အဲ့ဒီမဂ္ဂင်၈ပါးအကျင့်ဆိုတာဘာတူလဲဆိုတော့တပောစာတပမင်္ဂလာပဲဟုတ်ကဲ့လားမှန်ပါဗျာဘယ်ဟာတော့မဂ္ဂင်၈ပါးအကျင့်ဆိုတာတပမင်္ဂလာဆိုတာဘယ်လိုဟာကိုပြောသလဲမြင်နိုင်ရှုမှကြားတိုင်းရှုမှနားတိုင်းရှုမှစားတိုင်းရှုမှထိတိုင်းရှုမှကြံတွေးတိုင်းရှုမှအဲ့ဒါဟာတပမင်္ဂလာအဲ့ဒါဒီပင်နဲ့မဂ္ဂင်၈ရာအချင်းမြတ်ပဲဒီတိုင်းကျင့်သွားရင်သစ္စာ၄ပါးကိုသိမြင်မှမောက္ခဟုတ်ကဲ့လားမြမစရိယံသာတစ္ဆာလေအញ្ញံသက်ဝင်သည်မဂ္ဂင်ရှိယအကျင့်မြတ်ကိုမပြတ်ကျင့်ခြင်းသည်၎င်းတို့တော့ဗျမဆိုတာမြတ်သောစရိယအကျင့်ဗျမစရိယမြတ်သောအကျင့်မြတ်သောအကျင့်ဆိုတာမဂ္ဂင်၈ပါးအကျင့်မဂ္ဂင်၈ပါးအကျင့်ဆိုတာမြင်နိုင်ရှုမှဆင်းရဲသရောက်လာနိဗ္ဗာန်ပြီကြားတိုင်းရှုမှဆင်းရဲသရောက်လာနိဗ္ဗာန်ပြီဟုတ်ကဲ့လားအဲ့ဒါပါကျင့်နေမဂ္ဂင်ရှိရအကျင့်များဟုတ်ကဲ့လားအဲ့ဒါကျင့်ရင်ဘာကိုသိမြင်ပါတဲ့တစ္ဆာ၄ပါးကဘာတွေလဲအဲ့တော့အောက်ကမင်္ဂလာကိုကြည့်ပါဗြမစရိယံသာတစ္ဆာ၄အញ្ញံသက်ဝင်သည်မဂ္ဂင်ရှိရအကျင့်များကိုမပြကျင့်ခြင်းသည်၎င်းဘာဝနာအရိယသစ္စနာဒသနံဒုက္ခသမုဒယနိရောဓနှင့်မေဃမြေသာလေးသစ္စာကိုမှန်စွာသိမြင်ခြင်းသည်၎င်းဗြမစရိယမြတ်သောမဲ့အချင်းကျင့်ပြီဆိုလို့ရှိရင်နော်အရိယသစ္စနာဒသနံသစ္စာ၄ပါးသိပြီဟုတ်ကဲ့လားသစ္စာ၄ပါးသိပြီဆိုနိဗ္ဗာန်မြင်ပြီပေါ့ဟုတ်ကဲ့လားအရိယသစ္စနာတတနာဒုက္ခသမုဒယနိရောဓနှင့်မေဃမြီသာလေးသစ္စာကိုမှန်စွာသိမြင်ခြင်းသည်၎င်းနိဗ္ဗာန်သစ္စိကရိယာသာဒုက္ခခတ်သိမ်းချုပ်ပြငြိမ်း၍ဇတ်သိမ်းရာမှန်အေးနိဗ္ဗာန်ကို
မဲ့ညာဖူညာဖြင့်လင်းမြန်စွာမျက်မှောက်ပြုခြင်းသည်၎င်းဘာဖြစ်သွားပါလဲဟုတ်ကဲ့လားဒွါရ6ပါးမှာဖြစ်ပေါ်သမျှမြင်ရကြရနားရဆရထိရသွေးကြံတွေ့ရတဲ့အာယုန်တွေကိုတတိမပြတ်ပြီးရှုမှတ်တဲ့အခါကျတော့မဲ့ခင်7ပါးဖြစ်အဲ့ဒီမဂ္ဂင်7ပါးဖြစ်တဲ့အတွက်ပဲဒုက္ခသမုဒယနိရောဓမဂ္ဂဆိုတဲ့တစ္ဆာ၄ပါးကိုသိမြင်ရောအဲ့ဒါလိုသိမြင်တဲ့အတွက်ဆင်းရဲငြိမ်းရာနိဗ္ဗာန်ကိုမျက်မှောက်ပြုကြရောဟောလောကီကြီးပွားကြောင်းလားလောကုတ္တရာကြီးပွားကြောင်းလားဘာဝနာမင်္ဂလာစစ်စစ်ကြီးမဟုတ်ဘူးလားဒါကြောင့်နိဗ္ဗာန်သစ္စေကရိယာသဒုက္ခခတိန်ချုပ်ပြငြိမ်း၍ဇတ်သိမ်းရမှအေးနိဗ္ဗာန်ကိုဘာတွေဇတ်သိမ်းသွားတော့ဒုက္ခတွေအလုံးဇတ်သိမ်းသွားပြီတဲ့ပြန်မကြတော့ဘူးဒုက္ခတွေအဲ့တော့ဘာပဲရှိတော့မလဲဒုက္ခပဲရှိတော့တယ်ဟုတ်ကဲ့လားဒုက္ခခတ်သိမ်းချုပ်ပြငြိမ်း၍ဇတ်သိမ်းရမှအေးနိဗ္ဗာန်ကိုမဲ့ညာဖူညာဖြင့်လင်းမြန်စွာမျက်မှောက်ပြုခြင်းသည်၎င်းဧတံဤတရား၄ပါးသည်ဥဒ္ဓမံချမ်းသာဆောင်ဒလွန်ထူးမြတ်သည့်မင်္ဂလံကြီးပွားချမ်းသာကြောင်းကောင်းမြတ်သောမင်္ဂလာပါပေ၏ဘာဝနာမင်္ဂလာစစ်စစ်မဟုတ်လားမှန်ပါပါအဲ့တော့ဒီနေ့ဒါနမင်္ဂလာသီလမင်္ဂလာဘာဝနာမင်္ဂလာဓမ္မသောနာမင်္ဂလာမဆုံးပေဘူးလားမှန်ပါပါ gain ပြန်ဆိုတဘောစဇမစရိယင်းစတဘောစမြမစရိယင်စအရိယသစ္ဆနာတတနာနိဗ္ဗာန်သစ္စေကရိယာစဧတံမင်္ဂလမုဒ္ဓမံဆိုရက်လောကုတ္တရာမင်္ဂလာကိုရွတ်ယုံနေမဟုတ်နာယုံနေမဟုတ်ဘဲနဲ့မိမိတဏ္ဍမှာဖြစ်ပွားအောင်ကြင်ကြံကြိုးစားပွားများအထုတ်နေကြတာပဲလို့ကိုယ့်ရဲ့တန်ဖိုးကိုယ်သိဖို့မလိုဘူးလားအဲ့လိုကြိုးစားကြင်ကြံပွားများအထုတ်နေကြတာပဲလို့နားလေသဘောပေါက်တဲ့အတိုင်းမျက်စိနာနာရှာကိုစိတ်ဆိုရက်ဒွါရ6ပါးတကား6ပုတ်ကကိလေသာမဝင်ရအောင်မပြတ်မလရှုမှတ်ပွားများကြိုးစားအထောက်ကြခြင်းအပြင်ယုံနာတို့ရဲ့အနိစ္စဒုက္ခအနတ္တသဘောမှန်ကိုအမှန်တိုင်းသိတဲ့ဝိပဿနာဉာဏ်၏တဆင့်နဲ့တဆင့်ရင့်တန်လို့မဲ့ဉာဏ်ဖူဉာဏ်နဲ့နိဗ္ဗာန်ကိုဝင်နိုင်ကြပါစေ။